လာပြီပြောအေးဘော်ရာဟေ့အောင်ဒီနေ့လာခဲ့ပါလားဒီမှာရက်ပလင်းကလက်ဆောင်ရတာလို့အော်ပြီကွာညရတညတော့မင်းနဲ့ရဲတွေတောက်တာဥရီကောင်းကန်ငါအိပ်ရတော့မထသေးဘူးညကြရင်လောက်ရတယ်တော့တော်ပြီအောင်ငါရဲတွေစိတ်ကုန်ရင်မတောက်တော့တော်ပြီမလာတော့ဘူးဟေ့အောင်ဒီရက်နဲ့ရက်အရက်မှုံနော်ဂျပန်ကလေရင်စီးလာတဲ့အရက်ဆောင်းရမ်းမိုက်တယ်ဂျပန်နိုင်ငံမှာဆောင်းစည်းကြည့်တာဟေ့အောင်အဲ့ဒါကြောင့်ငါမျိုးတောက်စီကျွန်တော်လှမ်းခေါ်တာဂျပန်လာဂျပန်ရဲဟလားလက်လာမှာโอเคကွာငါလာခဲ့မယ်ကြည့်ရရောငါမင်းတခါကြိုပြောရမယ်နော်ငါတစ်ခွက်နှစ်ခွက်ပဲတောက်မှာမနေ့လုံးရှိသေးတယ်မင်းဂျပန်ရက်ကြည့်မို့လို့ငါလည်းတောက်တာငါလည်းခဏပါပဲမင်းပြန်သွားနေငါတက်အိမ်မှာမနေ့ကငါဘောလုံးဝဲကြည့်လို့အေးပြတ်လာတာဟဲ့ရောမင်းကနဲနေတာမသိဘူးငါအကျုပ်သွားကြော်ပြရမှာအာရတယ်ဟဲ့ငါမြေပေးနေမှာချာငါတို့ကအမြီးသမားရင်မဟုတ်လေကွာမင်းသိပါတယ်ငါတို့ကအတောက်သမားလေကွာဟဲ့မင်းမတွေကရက်ကိုရစ်တာကွာမင်းကပြောပြမယ်အေးပြောတရက်ကွာငါဆိုတော့ဘာပြောရထင်နင်းနဲ့ငဲကြမှာကြောက်လာတယ်ငါလည်းကြောက်တာပေါ့ကွာလို့ပြန်ပြောရတာသူနဲ့တူတာဆိုရင်ရောတဲ့ငဲကြမှာနေကြောက်မှလာတယ်ငါလည်းကွာဘေးရမယ်ချင်းနဲ့တာတူဆိုလို့ရှိရင်ကိုဘိန်လေးကြမကြောက်ဘူးပေါ့ငါလွှတ်ကြွယ်လိုက်တာဟဲ့အောင်ရေးဘာပြောတယ်ထင်လဲအဲ့တော့ဘာပြန်ပြောတယ်သူ့တဲ့ငရဲကြမဲ့ကောင်းမကြီးလို့နေထင်နေရလားတဲ့ဘာမှလည်းမဆိုင်ကွာငါမှချော့လိုက်ရတာဟေ့အောင်မိမတွေရောကောင်းအောင်မကောင်းဘူးအရက်တောက်တာပဲကောင်းတယ်ဟေ့အောင်ရက်တောက်တာပဲကောင်းတယ်လာရအောင်ချီးရဟေ့အောင်ငါပြောပြမယ်မင်းနားတယ်ဟေ့အောင်ဒီကောင်တောက်သုံးကြတယ်ဆိုကွာဒီလိုဖြစ်လာပါမလားမဲစဉ်းစားကြည့်လေမင်းအဲ့လိုတော့ပြောနေကွာသူလည်းအချိန်တိုင်းတက်နိုင်တော့ကြိုးစားနေရပဲလေကွာအဲ့လိုတော့ဘာမှပြောလို့မရဘူးလေသူများတွေအကုန်လည်းဒီလိုပဲရုန်းကန်နေရတယ်ကွာသူတယောက်တည်းဒီလိုဖြစ်နေတာမဟုတ်ဘူးအဓိကအရေးချင်းပဲဟေ့အောင်လူဆိုတဲ့အမျိုးကဟေ့အောင်ကိုယ်အခက်ခဲဖြစ်နေတဲ့အချိန်ကျမှကိုယ့်ရဲ့ကိုယ်ကိုယ်တွေ့ရစကားပြောတာဟေ့အောင်ဒီကောင်ကဘာရောင်မှထွက်လာမှာမဟုတ်ဘူးဒီကောင်အဆင်ကဒီမှာနေပြီးသွားပြီရှေ့ဆက်ပြီးတော့ဘာမှဖြစ်လာမယ်ကောင်မဟုတ်ကွာဟေ့ဖြစ်လာမှာကွာမင်းရတယ်ချိန်နေအများကြီးရှိပါသေးတယ်သူစူးစမ်းအောင်ပါလေဟေ့အောင်အကောင်အသက်ဗန်းနေပြီဘာမှလုပ်လို့မရတော့ဘူး Raffles ဆိုတဲ့ကောင်အသက်28နှစ်ရှိနေပြီကွာမင်းနားလေတာအသက်28နှစ်အရွယ်ဆိုတာပြီးသွားခေဆုံးသွားပြီရှေ့ဆက်ပြီးတော့ဘာမှမျှော်လင့်လို့မရတော့ဒါမင်းသားဘယ်လောက်ရှိငါမစားဘူးလို့ညီကမင်းမဲနိုင်စားနေရကွာမိမိကြီးတော်လေငါဘလို့စားသေးမှာတော့ငါခုနကမြေပဲနှစ်ချမ်းပဲစားသေးဟဲ့ငါမစားဘူးငါမလိမ်ဘူးကွာမင်းမူးနေပြီချင်းတော့ငါမမူးဘူးအဲ့ဒါမင်းမူးနေတာငါမမူးဘူးကွာငါဒီလောက်နဲ့မူးပါမလားကွာငါကလေမူးလိုက်ပြီဆိုလို့ရှိရင်အကုန်လုံးအမှန်တိုင်းပြောတာအခုငါမလိမ်ဘူးကွာအဲ့ဒါဆိုမင်းအခုမူးပြီလားမူးသေးတယ်ကွာမမူးသေးမင်းလိမ်မှာမဟုတ်ဘူးလေအခုမူးနေလို့လိမ်နေတာပေါ့ဒါဆိုဒီရေပဲကြဘူးစားအဲ့ငါမစားဘူးမင်းမူးနေပြီတကယ်မင်းစားတာဒီမြေပဲကိုမင်းစားတာငါမမူးသေးဘူးလို့ဟာအဲ့ဆိုဒီမြေပဲတွေကပြောက်သွားလေလို့အဲ့ငါမစားဘူးလေမင်းမူးနေတာလို့ဟဲ့မင်းမူးနေတာငါမစားဘူးကွာဟာငါမစားဘူးမင်းမူးနေတာမမှားနေတယ်နော်တဏှာဆိုတာကနှာဖို့ကိစ္စတခုတွေမဟုတ်ဘူးတဏှာမှာလေကာမတဏှာရှိတယ်ယာသတဏှာရှိတယ်လောဘတဏှာဆိုတာရှိတယ်တဏှာဆိုတာစွဲလန်းတတ်မှတ်မှုအာယုံလို့ခေါ်တယ်ဒါဆိုငါတို့ဒီရက်ကိုဆွဆွဲလန်းကြိုက်နေတာဘာတဏှာလို့ခေါ်တာဟောယမကတဏှာလို့ခေါ်တယ်ဟဲ့မင်းကလည်းမပန်းနဲ့ယမကတဏှာဆိုတာငါတစ်ခါမှမကြားဘူးညာမင်းယမမင်းကြားဘူးလားကြားဘူးလေယမကဆိုတာယမမင်းစကားလုံးရှိတာစဉ်သက်လာတာယမမင်းကနေပြီးတော့လူပီကိုပို့လိုက်တဲ့ဟာမို့လို့ယမကလို့ခေါ်တာတောက်ရင်ပူတယ်နားလေလားနားမလဲဘူးအဲ့ဒါကနားမလဲခြင်းတဏှာလို့ခေါ်တယ်ဗါလဲလိုက်ဆိုကြည့်နားမလဲခြင်းတဏှာပါ
ကောင်းနေစွာကောင်းနေစွာဟဲ့မင်းအဆင်ပြေလားဒီမှာတောက်စီရပလင်းတွေတော့ကုံသွားပြီနော်ဟဲ့မင်းတောက်ချင်နေဆိုဘီယာပလင်းတော့ရှိတယ်ငါရေကတက်တာထဲမှာတောက်လိုက်မယ်နော်ဟဲ့အိုးဆွေပြီးမျက်နှာတက်လိုက်ရှာပါလေနောက်တစ်ခွက်ရာတောင်းမယ်ဝါဟဲ့ထားရမိုးလေးနေအာခေါင်းကက်လိုက်တာကွာဟဲ့မနေ့ကသွားစားကြမယ်ထားတော့တော့ကွာမစားရတော့ငါလည်းစားချင်သိမရှိဘူးတော်ပြီနောက်တစ်ခါတော့မတောက်တော့နားတော့မယ်မင်းညတောက်တယ်ဆောင်းရဲများတော့ကွာနောက်ပတ်မတောက်တော့မှာမဟုတ်နောက်ရက်ကိုဘယ်တော့မှမတောက်တော့ငါတို့ရက်ကိုတော့စိတ်ကုန်သွားပြီကွာဒီကောင်းလေကွာငါတော်တော်စိတ်ကုန်ဟဲ့လူကြရအောင်ကွာငါတို့ကြောင့်ဂရိပေးကြရအောင်ငါတို့နေရာစားပြီးရက်ကိုဘယ်တော့မှမတောက်ကြည့်ကွာအေးကောင်းလေကွာငါတို့တယောက်နဲ့တယောက်ဂရိတီကြမယ်ငါတို့နှစ်ယောက်ဘယ်တော့မှအရက်မတောက်ကြည့်ဂရိနော်ဟဲ့ဂတိကွာတကယ်ချင်းပြောမင်းအလောကပြန်ရောက်ပြီလားအေးငါအခုပဲပြန်ရောက်တာလူကွာငါ့ရင်ထဲမှာလေဘာလို့ညာလူကြီးဖြစ်နေတယ်ဟုတ်လားတကယ်အေးငါထင်တာညနေဆောင်တော့မသိပါဘူးကွာတခြားလေကွာပြန်မှာမိုးလေးရတယ်ရွာနေသေးတာမင်းဘာကိုပြောချင်တာလဲကွာငါတို့ဂတိဖြတ်ကြရအောင်ကွာကောင်းပါမလားကွာမင်းနဲ့ငါနှစ်ယောက်တည်းပြရတဲ့ဂတိပဲလေကွာငါတို့ချင်းပြန်ဖြတ်တာကောင်းပါပါကွာအေးကွာဘယ်တက်နိုင်မလဲငါတို့တွေဝကြွေးပါလာတော့ဝကြွေးပိုင်လို့ကြည်အောင်ဆက်မှာပဲတကယ်ချင်းအဲ့ဆိုဒီလိုလုပ်ကွာမင်းကအမြည်ဝေလာခဲ့ကြံတာအားလုံးငါစစ်စစ်ထားလိုက်တယ်ကွာမင်းကအကောင်း呀，如果你爱不然我们烧的，俺们烧的，我们也不烧。也不对，你这俺乱了。阿伟来了，软里的。